ဒီတန်းစီလိုလွှဲလာတဲ့ဒါနေရာဘောက်ရောက်ပြီးပြန်ပြီးတော့ပြန်လာအရင်ညပုံမှန်ပေးလက်စီပြီးတော့လွှဲနေတယ်ပေါ့နော်အဲ့လိုပုံမှန်ဖြစ်မှသာလေကျွန်တော်ရည်ရချင်တဲ့ချက်ဒီညီမဲ့မှန်မယ်ဒါတစ်ချက်တူတစ်ချက်ရှိဖြစ်တာတစ်ချက်ကနေတစ်ချက်ကမြန်တာလို့ပြောလို့ပြရအောင်နော်ဒါကျွန်တော်အစ္စရာဝမ်းနဲ့ပဲကျွန်တော်ပြောရတာအဲ့ App
ကျွန်တော်ကတော့အမှန်တရှိတည်းပဲ2 3 4မှာတရှိတည်းရှိတယ်ဒါအားလုံးပေါင်းတည်းရလို့ရှင်1 and 2 3 4နော်ဒီလက်ကစွာအထောက်အကူတွေ ညီညာလေးရပါလက်ကိုအထက်အောင်လေးကလွယ်တခါနှစ်ခါသုံးခါလေးကပရမအခါမှာပရမအချက်မှာရရှိသည့်အသွားကိုအပြန်ဝပါတယ်ညဒုတိယတတိယစတုထမှာတော့အပြန်ဒီမှာတီးစံလို့အကျော်ရှောင်သွားတယ်လက်ကတော့ပုံမှန်အထက်အောင်လွယ်တယ်အကျော်အထက်အောင်လေးကလွယ်တာညီလို့ရှင်ဒီရရှိသည့်ဒီတိုင်ပင်ထဲမှာတော်တော်တော်များများညီနေပြီလား ဒီကြည့်မယ်ရှောင်းပါတယ်ဒီလိုနော်ညဒီကြည့်မယ်ရှောင်းပါတယ်ဒီရှောင်းပါတယ်ရှောင်းလာတဲ့အပြန်အပြင်တော့2နဲ့3ရဲ့3ရဲ့4ရဲ့ပြင်ပြီးကြမလို့ဒါလေးပဲပေါ့တော့ရှက်ပြီးပေါ့တက်တော့ကျိုးရမထီရ ပထမဝမ်းလာတော့အသွားပေါ့ပြန်ပါတယ်အဲကျတော့နှစ်တန်ထွက်လာဂျန်ဂျန်ပြီးနံပါတ်2 3 4ကတော့ဒေါင်းစတော့ကိုပဲထိအောင်ပြီးသွားတော့တန်တန်ကြီးပဲထွက်လာအဲကျတော့ထွက်လာတဲ့တန်ကြီးယင်းကြီးကကျင်းခဲ့ပုံစံတိုင်းပဲဂျန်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 
ထွက်လာတဲ့အတန်ကာလာလေးရမတူဘူးပေါ့နော်။အဲ့တော့သဘောကနေစပြီးတော့ကျွန်တော်ကကျိုးရအကြီးရနေအောက်သေးရောက်ပါတယ်။အောက်ကနေပြန်ပြင်းကျတော့ကျိုးအသေးရနေပြီးတော့အကြီးကိုပေါ့ပြောင်းလာ။အဲ့ထွက်လာတဲ့ကာလာလေးရနည်းနည်းလေးပွဲ။အဲ့ကြောင့်ဆိုတော့ကျွန်တော်ကယူထန်အတန်လေးနဲ့မှန်အောက်ကဒီရတဲ့ဂျန်။ပြန်ပြင်းတဲ့ဂျင်းจังจินอะไรเนาะอ่ะยอมท่านอาจารย์ว่าจังจินจังจังจังเนี่ยดาวสุภาษิตนี่เรียกว่าจังเหมือนกันอ่ะพอเราเปลี่ยนเป็นในตานี่ก็จินเหมือนกันเนาะเนี่ยจังจินจังจังจังอะไรครับเนาะอย่างที่ยีมานะครับပါလာနော်ជីတွေပြီးရင်ကျွန်တော်က A7 ဖြစ်တဲ့ G D7 C E minor အလေးခေါ်ခုဒီရိုက်ချက်ပုံစံနဲ့ပြန်ပြီးတော့လေ့ကျင့်အောင်ကျွန်တော်လေ့ရတယ်ပဲ G ကော D7 C E minor စာချင်မယ်နော်1 and 2 3 4 7 7 1 2 4 see 1 and 2 3 4 up 72 F A minor D minor C yeah F A minor D minor C tadi gimana Afghanistan huh?
side 2, Nagari side 3, E, C sharp minor, A, B7. Ya, E go, C sharp minor, Agama, E to, mid D. Naga E, Arba soge, Nga, D to, then you may shop. Transigara wema, no? D, B7, D go, which we are, then you lay down, ne, lay, the jet D. Tadi me E. ရရှိဆုံးတာနဲ့စီကျင်တဲ့ကရအောင်လှွှေနိုင်လို့ဒူပါတယ်။ဒါဒီနေ့တဲ့နေ့ချင်းကအဒီကောင်လေးကိုကျွန်တော်ကပိုင်အောင်ကြည့်ရအောင်။ဒါကနညာဘက်လက်ကိုကျွန်တော်တို့အထက်အောင်ညာညာဖြစ်အောင်လွှဲခတ်ပြီးတော့ဒီပြရ။ဒါအထက်အောင်လွှဲရရင်ညီနေလို့ချင်းဒါတို့မြစ်တဲ့ဘာမှမညီပြဘူး။ခုနချင်းကလို့တစ်ချက်ကညာနဲ့တစ်ချက်ကနေရဆိုတော့အနောက်ကမညီဘူး။ ပြန်ပြီးတော့ကျင်းတို့နည်းနည်းလေးအောက်ကိုဆိုင်မယ်ပြန်ပြန်ပြန်အဲကြောင့်ကျိုးတွေကအစစ်တောင်းတာကိုလက်သွားနောက်ပါလာပါနော်အားပြီးတော့ကိုယ်ကနည်းနည်းထိထားပြီးတော့ညောင်ကျင့်ပြရအဲကြောင့်ဒါလေးတောင်းစတော့အပ်စတော့တွဲကြည့်ရအပ်စတော့ကအပါလို့ညံ့ညံ့ပြနေလို့ဖြစ်နေတယ်ပြန်ပြန်ကျွန်တော်ဒီအပြင်မှာသင်တန်းသင်တန်းဒီလိုတွေ့ရအပ်စတော့ကိုညံ့ညံ့ပြပြထားတော့အောက်ကိုမဆုံးဘူးတန်းပြီးတော့ကျ
ပုံမှန်တင်ပြီးတော့မှာကျွန်တော်ဒီကောင်းကိုဒီနှုန်းလေးနဲ့တွေ့နောက်ပြန်ပေးတဲ့အခါမှာဒီနှုန်းလေးတိုင်းပြန်ပြီးတော့တွဲပြီးယူပါမယ်။ဒါပေမဲ့ပထမဆုံးဒီနှုန်းလေးနဲ့တွေ့နောက်ရကျပြင်းဆိုပြင်းနေတာမကြီးနိုင်ဘူးနော်။အဲ့လိုပါလို့ဒီကဈေးချပြီးတော့ဒီကပ်ပြရမယ်။ဒီလိုကြည့်ရင်ကတလောက်ပါပဲ။အဲ့မင်းရဲ့ဒီချင်းရဲ့ဗီဇာကောက်ယူနောက်ဒီနေ့ရရှိပုံစံပြောင်းပြီးတော့က
ရှိတဲ့ရေစနစ်တကျနေကျင်ဖို့ပဲလိုပါတယ်။ချိန်ပေးရမယ်။နေကျင်ပေးရမယ်။ဘုံတိုင်းနဲ့တော့ဘယ်မှဖြစ်မလာဘူး။အချိန်ပေးနေကျင်လို့ကဒီပညာထုကိုတတ်မြောက်လာတာပေါ့နော်။အားလုံးကနားလည်သဘောပေါက်တာ။ဒါဒီအစောပိုင်းဒီရိုက်ချက်နေကျင်ကနေပေါ်နေကျင်ကနေမှာနေကျင်နေကျင်နဲ့ကျင်းလာတယ်။ဒါပတ်ဖို့အတိတ်ဖြစ်အောင်လုပ်နေပါဆိုင်ကောင်းမှုလို့ကျွန်တော်ပြောခဲ့ပြီလားအဒီကောင်တတိယနဲ့ကောတိချင်းကနေကြုံနိုင်သွားပြီတော့ဒါရှင်းရှောင်းမှာအရှင်ရပါပြီနော်ချိန်ရတာလည်းကျွန်တော်တို့အဲတောင်းချောက်ဆက်ပြီးတော့နေချင်းချင်းစိတ်တွေပြီးချင်းစိတ်တွေကိုဝီတိုးလာပါမယ်အဲဒီရန်ချင်းလေးချင်းကနေကျင်းတဲ့ခါမှာလည်းကျွန်တော်တို့ပြီးချင်းတဲ့ဗီဒီယိုလေးကိုပို့ရပါတယ်လို့ကျွန်တော်ပြောခဲ့ပြီလားအစင်ညာနေကျွန်တော်ကောင်းတာပို့ပေးတာပါအားချင်းပြန်စစ်ပေးပါတယ်ပေါ်ပြန်လို့အစောပိုင်းတော့ကော်ရီနေကျင်းတော့ဘူးရဲ့လေရှိတယ်။ခုဒီရရောက်တော့မှလည်းပြပြီးနဲ့တရားမှမပူရတာ။ရလာမြန်လာလည်းကျွန်တော်မသိဘူး။ပုံမှန်တော့ကျွန်တော်ကဒီသင်္ကန်းဆိုင်ရတင်ပြတော့မှာ။ဒါပြီးဒီကျင်းမှာနောက်ပိုင်းကျဘူးကနေလည်းလက်ဒီရိုက်ချက်လေးချင်းကနေကရည်ကြီးပါတယ်။ညာဘက်ကကိုယ့်ကိုကွန်ထရိုးလုပ်နိုင်ဖို့အတွက်ဒီလေးချင်းကနေကိုကောင်းကောင်းကျင့်နိုင်မှကိုရိုက်ချက်ကိုညာဘက်ကရရှိရဲ့အဖြတ်တောက်ကြီးအပိုင်းချားတွေလက်စားကြီးမမငငနဲ့စနစ်ကြထွက်လာ။မကောတွေပါလေရပြီးသားလူတွေလည်းကျွန်တော်ကဒီတချို့ဆိုလက်ခက်တွေပါ3လူဒီတတ်တယ်။အမှန်အထက်လည်းများများမကြည့်ရတော့အဲ့လိုလူတွေရတယ်ကျွန်တော်ဒီရရှိတဲ့ကြီးပါပြီးတော့လိုက်နေခြင်းကိုတီးနိုင်နိုင်ကိုတီးတဲ့တိုင်းကိုခဏထိုင်ထားလိုက်ဒီအခြေတည်ခြင်းကပတ္တဝန်းကြီးကိုစာပြီးလိုက်တည်ခြင်းပါ။အဲဒီအခြေတည်ခြင်းကနေအကုန်ပြီးသွားပြီကျွန်တော်လက်ကတ်တွေစတဲ့အခါမှာကို့ညာဘက်လက်ကကို့စိတ်ထဲကခိုင်းလို့ကို့မျက်စိကမြင်လို့လိုက်တန်းပြီးလိုက်လှုပ်လို့လိုက်လှုပ်တာကိုကို့လက်ကအလေးချင်းရတယ်။အဲတော့ကျွန်တော်အပြင်မှာနည်းနည်းပါဒီတတ်တဲ့လူကြီးတရှင်လေးတို့ကဒီတတ်လူကြီးလက်ခတ်တွေကျတော့တိတ်တာမသိရတူကိုညာဘက်လည်းဘယ်တစ်ချက်ဒီလိုဒီမှမသိရတူဒီရချက်လေးချင်းကပတ္တန်ဝါးနေပဲစပြီးတော့လိုက်ပြီးချင်းကြီးပါနောက်မှကိုရတာရချက်တွေကနောက်ကျမှာဟောငါတို့လူဒီနေရာမှာလားဆိုပုံပေါ်လာပါလိမ့်မယ်အားဒီနေ့ကျွန်တော်ပြောနေပါတယ်ဒီနေ့အတွက်လေးချင်းကနေပြောကြရတော့ဒီလောက်ပါပဲထုံးစံတိုင်းပဲအားလုံးလည်းဆုတောင်းပေးပါတယ်သင်္ကန်းစားတွေကိုဒီလကြည့်ရှုတိခတ်ပြီးတော့ရှေကံပရသံကရာဒီနီကိုကျွန်းကျင်းကျင်းပြပိုင်နိုင်နိုင်နဲ့စနစ်တကျတိခတ်နိုင်တဲ့ခေတ္တသမားကြီးဖြစ်ကြပါလေလို့ဆုတောင်းပေးပါတယ်